အားလုံးမင်္ဂလာပါလို့နော်ကျေးဇူးတော်ကြောင့်ဘုရားသခင်ကိုလည်းကျေးဇူးတင်တယ်ပူနော်တင်တော်ကြီးကိုလည်းကျေးဇူးတင်ပါတယ်လို့ခွေပေးတဲ့သူတပြည့်မှုဆောင်နဲ့တင်တို့တင်သားများကိုလည်းရှေးဥစွာကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ဆိုတော့ကျွန်တော်တို့ကတပတ်တာလုံးလုံးကျေးဇူးတော်ကြောင့် Zoom နဲ့နော်ခံယူရတဲ့ခွေနှုတ်ကပတ်တွေကလည်းများရှိပါတယ်တစ်ခုပြီးတစ်ခုဝိညာဉ်ခွန်အားလည်းများကြီးရရှိခဲ့တယ်။ဒီတပတ်ကျတော့ကလေးများကိုနော်ကျွန်တော်ဂုဏ်ပြုတဲ့ကလေးများဖြစ်ပါတယ်။ဆိုတော့ဒီမနေ့ကလည်းဆရာတော်တူတူကလည်းခွန်အားပေးသွားပြီးဖြစ်ပါတယ်။ပြင်ဆင်တဲ့အရာနဲ့ဆရာတော်ဦးတူတူဟောကြားသွားတဲ့နှုတ်ကပတ်တော်ကနည်းနည်းတိုက်ဆိုင်နေတယ်။သို့တော်ညာလည်းဘုရားသခင်နှုတ်ကပတ်တော်ကဖြစ်တော်ကြောင်းကျွန်တော်တို့အတ္တတာမှာခံယူပြီးတော့မှတက်တာမှာတုံးချကရှောက်လှမ်းတဲ့ခါမှာအောင်မြင်ခြင်းတွေစုကျေစုတွေတည်တည်ဖျားသခင်ပေးပါတယ်လို့နှုတ်ကပတ်တော်ကအသက်ရှင်ပါတယ်ဖျားသခင်ပြောတဲ့အတိုင်းလဲတန်ဖိုးရှိပါတယ်ကျွန်တော်တို့အတ္တတာမှာလိုက်လျှောက်တဲ့ခါမှာမင်္ဂလာရှိပါတယ်ဒါကြောင့်နှုတ်ကပတ်တော်ဒီဖျားသခင်စီရလာတဲ့အတွက်ကြောင့်ကျွန်တော်တို့ခဏလောက်သုတောင်းဆက်ကအနံ့ကြပါစို့တရှိမြင့်မြတ်ဆုံးလေးပြီးတော့မှလူမျိုးပေါင်းတို့ကိုယ်ွယ်ခလုံးရာဖြစ်တော်မူသောဖထတော်မြတ်စွာဘုရားသခင်ကလေးသူငယ်များနေ့တွင်ဒီနေ့ကိုတော်ပြန်တင်ပြီးတော့နှုတ်ကပတ်တော်အတွက်ကျေးဇူးတင်ပါတယ်ဒီနေ့စီစဉ်ဆမှလည်းဆုံးတဲ့အောင်ကိုတော်ကောင်းကြီးပေးသလိုဒီနေ့ကြားနာတဲ့အထူးသဖြင့်ဘုရားသခင်တုံတင်ချက်အရာတွေကိုအသက်တာမှာလိုက်လျှောက်နိုင်တော့သာသမီပြည်တည်ဖြစ်စေဖို့ရန်ကောင်းကြီးပေးတော်မူပါအလိုတော်ရှိတဲ့ရာဒီပဲကဲတို့ဖြစ်နိုင်ပါမည်ကြောင့်သိရှိနားလည်တာတမန်တရားလည်းတဲ့၌ကျင်လည်ပြီးတော့မှအောင်မြင်တော့ဖရာသားသမီးတည်တည်ဖြစ်စေဝရန်ကောင်းချီးပေးတော်မူပါအထူးသဖြင့်နှုတ်ကပတ်တော်ကိုလည်းဟောပြောတတိခါရခါမှလည်းကိုတော်တတ်ကြွကျွန်တော်မျိုးနှုတ်ချပါစကုတဲ့ကိုတော်တုံပြုတော်မူပါချိန်နိုင်တဲ့တတအားလုံးနဲ့တော်နိုင်အနန္တောခါတွင်ကရင်ပိုင်ရှင်တခင်ရှင်နာမတော်၌အလွန်ယူတည်ခြင်းပြုကောင်းလက်ဆက်ကအနံပါ၏ဖပါတခင်အာမင်ကောင်းစဉ်ကတော့ဒီနေ့နော်ကလေးသူငယ်များနေ့ဖြစ်တဲ့အတွက်ကြောင့်ပြင်ဆင်တဲ့အရာပါလို့ဆိုလို့ရှိရင်ဖျားသခင်ကိုချစ်တဲ့ရင်သွေးများဖြစ်စီဖို့ကလေးသူငယ်များပုံသွင်းကြပါစုဆိုတဲ့အရာဖြစ်ပါတယ်ဖျားသခင်ကိုချစ်တဲ့ရင်သွေးများဖြစ်စီဖို့ကလေးသူငယ်များပုံသွင်းကြပါစုဆိုတဲ့ကောင်းစဉ်ပဲဖြစ်ပါတယ်ခြေခံကြမ်းပိုက်ကတော့သုတ်တန်ချမ်းခန်းကြီး22နဲ့6ဖြစ်ပါတယ်သူငယ်တော်ရလမ်းဝ၌ဆုံးမတွင်တင်လို့ထိုတို့ပြုလျင်သူဒီဦးတော့ခါထိုလမ်းမမလွဲလိုက်သွားကြလိမ့်မည်ထိုတန်ချန်ခန်းကြီး22နဲ့6ဖြစ်ပါတယ်စကလေးသူငယ်များလို့ပြောတဲ့ခါမှာအတင်းတော်တီးတီးเนาะကျွန်တော်လူပေါင်းထဲမှာရောက်လာတဲ့ခါမှာကလေးသူငယ်ကနေစပြီးတော့မှဖြတ်တန်းတာပေါ့ကျွန်တော်တို့လည်းငယ်စဉ်ကတည်းကကလေးဖြစ်ခဲ့တယ်တဖြည်းဖြည်းနဲ့ဖျားသခင်ပို့ဆောင်လာတဲ့အခါမှာလူကြီးဘာအနေဖြစ်လာတယ်ဖြတ်တန်းရတဲ့ကလေးငယ်ရဲ့ဘဝတွေကိုကြည့်တဲ့အခါမှာမပြည့်စုံခြင်းအားနည်းခြင်းတွေအမျိုးမျိုးတွေ့ကြုံရတယ်နော်ကဘာထဲမှာကြည့်ဆိုလို့ရှိရင်ကလေးငယ်တော်တော်များများကဟိုဆင်းရဲခြင်းဒုက္ခခြင်းတုံ့တွေ့နေရတဲ့အရာလေးတွေတခါတလေအများကြီးเนาะဖြတ်တန်းရတဲ့ခါမှာတွေ့ကြုံရတဲ့အရာလေးတွေအများရှိပါတယ်ဆိုတော့ဒီအသက်ကြီးပိုင်းဖြစ်လာတဲ့ခါမှာငယ်ရွယ်စဉ်ကတည်းကဖြတ်တန်းလာတဲ့ဘဝကိုစဉ်းစားဆင်ခြင်လိုက်တဲ့ခါမှာဩကလေးသူငယ်ဖြစ်ရတဲ့ခါမှာလဲဟောတော်တော်ခက်ခဲနဲ့ဖြတ်တန်းခဲ့ရပါလားဆိုတဲ့အသည့်စိတ်လေးတွေဝင်လာပါတယ်ဒါကြောင့်သူငယ်တော်ရလမ်းဝ၌ဆုံးမတွင်တင်လို့သူပြုလီရင်သူဒီဦးတော့ခါထိုလမ်းမမလွဲလိုက်သွားကြလိမ့်မည်ဆိုတော့ဆောလမုန်မင်းကြီးရေးထားတဲ့သုတ်တန်ကျမ်းထဲမှာဒါအင်မတာမအရေးကြီးတဲ့ကျမ်းပိုက်ဖြစ်ပါတယ်ကျွန်တော်တို့ဘဝအတ္တမှာဖြတ်တန်းရတဲ့ခါမှာတဲ့မဆုံးမတဲ့ကလေးနဲ့ဆုံးမတဲ့ကလေးတဲ့ခါမှာတက်ကြီးလာတာကတိတာသွားတယ်မဆုံးမတဲ့ကလေးရဲ့သွားရလမ်းကတော့ဆုံးရှုံးခြင်းရှိတယ်လို့ဆုံးမနေတဲ့သားသမီးတွေရဲ့အတ္တတာမှာဖြတ်တန်းရတဲ့အခါမှာတဲ့အောင်မြင်ခြင်းလမ်းစားအပြီးသီးတွေကြုံတွေ့ရတယ်ခံစားရတယ်နော်ဆိုတော့ဆရာတော်ဦးအေးမြလည်းနှုတ်ကပတ်တော်ဝင်ငှတာ
ကလေးငယ်ရဲ့ပုံဥပမာကျွန်တော်တို့ယူပြီးတော့မှလူကြီးတွေကိုတက်ရှင်ရမှာဖြစ်တယ်။ဒါဆိုဖျားတခင်ရဲ့နိုင်ငံတော်ကကလေးသူငယ်လို့မခံမခံယူဘူးဆိုလို့ရှိရင်ဒီလူကကောင်းကင်ဝင်တဲ့လားမရှိတော့ဘူး။ဒါကြောင့်ကျွန်တော်တို့ကလေးသူငယ်စီကပုံသက်တင်ယူပြီးတော့မှအသက်ရှင်ရတဲ့အခါဖြစ်တယ်။ဆိုတော့ကလေးသူငယ်စီကဘာရှိလဲဆိုလို့ရှိရင်ယောသားတဲ့ကျိုးသားတဲ့ လိန်လေမှုမရှိဘူးယောသာဖြူစင်ပြီးတော့မှအသက်တာကိုဆိုတော့ရရင်ရတယ်မရရင်မရဘူးငိုဝင်ငိုရီရီတော့ပေါ့သူတို့ဟန်ဆောင်မှုကင်းမဲ့တဲ့အသက်တာဖြစ်တယ်ဒါကြောင့်ဆရာတော်ကြီးကတရားဟောတဲ့ခါမှာအော်အင်မတမကလေးငယ်ဘဝဖြတ်သန်းလာတဲ့ခါမှာဟိုညင်သွေးခံစားရတယ်နော်ကိုအားလေရတယ်ဒါကြောင့်ဒီကဘာကြီးထဲမှာတဲ့ကလေးသူငယ်နဲ့ပတ်သက်တဲ့အရာလေးတွေဒီကဘာကြီးထဲမှာဖြတ်သန်းရတဲ့ခါမှာ သူတို့ဆက်နှစ်ချက်လောက်တော့ဖြွေပြထားတဲ့ကလေးငယ်ရဲ့အကြောင်းနဲ့ဆိုတော့နံပါတ်၁ကလောင်ပြောင်ခံရတဲ့သူငယ်ကတည်းကြီးလာတဲ့အခါမှာသူရဲ့ဘောကြောင့်ဖြစ်လာတယ်ဆိုလောင်ပြောင်ခြင်းခံရတာပေါ့ဗျာဆိုလောင်ပြောင်ခြင်းခံရတဲ့အခါမှာကြီးလာတဲ့အခါမှာဒီကလေးသူငယ်ကတည်းရဲ့ဘောကြောင့်ဖြစ်သွားတယ်သူဒီကလေးငယ်ကလည်းတဲ့နံပါတ်၂ကတော့ ပြစ်တင်ဝေဖန်ခံရရင်နဲ့ तू दबाओ पित्तें ताते अथुर भी चनारो अपित्तें लाये चाहे मारे दिक्कले तुम्हे ये अत्तामा तू आने तो सी तू दबाओ प्यामी पित्तें ना तातुरो आ शापु तुषी केरे नबताऊंगा मयों तिंगा कले तुम्हे में आ गुचीला लिए ने तू को बेरो मा मयों बु ऐ मा ना तू पित्तें वे पा मयों तिंगा के लाये ने तू ची ला रे खामा एक कलिंगे का रे काउची सिंले रे ना बिरो मा मिमी पियू तम यागो रे तू दबा तो सचिन बे पिला रे कलिंगे का रे यान लो तडे तकातले चनारो खाईना चनारो पिचेना देलो तू रो पिच द्वारा ओलो पिचेने सुलुशीना तू रो पियू तम याचो नारो ले मकाने खामा एक कलिंगी ला रे खामा यान लो तला रे နောက်ပြီးတော့မှကျင်နာယူရမှုကိုခံယူရကြီးပြင်းလာတော့ခါတဲ့ကလေးသူငယ်ကချစ်ချင်းမေတ္တာဖြစ်လာတယ်တဲ့ဘာဆိုငယ်ရွယ်စဉ်ကလေးကအမလေးပပမမမပပမမနဲ့အားလာခဲ့သမီးလေးစသည်ဖြစ်သားလေးစသည်ဖြစ်တဲ့သူတာသမီးတွေကျင်နာယူရမှုခံပြီးတော့မှကြီးပြင်းလာတဲ့ကလေးကတဲ့မေတ္တာနဲ့ပြေဝလာတာကိုတွေ့ရတယ်တဲ့နောက်ပြီးတော့မှထောက်ခံအားပေးခံရတဲ့ကလေးနော် သောဘာပဲလို့လို့ဟာကောင်းတယ်မင်းလို့တာရန်ကောင်းတယ်တာလို့တာရန်ကောင်းတယ်အဲ့လိုထောက်ခံပေးနေတဲ့ကလေးတွေကြီးလာတဲ့ခါမှာတဲ့သူ့ကိုကိုယုံကြည်အားကိုးလာတဲ့စိတ်ရှိလာတယ်။တမီးလုံနိုင်တဲ့တာလုံနိုင်တဲ့စသည်ဖြင့်အဲ့ဒါဖြစ်ပါတယ်တဲ့။နောက်ပြီးတော့တမန်တရားအဖြစ်ကြီးပြင်းလာတဲ့ကလေးသူငယ်ကိုတဲ့အမှန်တရားကိုမျက်နှာဆောင်ရွက်လာတော့ ကလေးဖြစ်တယ်တဲ့နော်တမန်တရားဖြစ်ကြီးပြင်းလာတာအတင်းတော်ထဲမှာသူတစ်ဖြစ်နှုတ်ကပတ်တော်ထဲမှာဥမာပြိုးကင်းလို့နော်ပန်းကင်းလို့ကလေးတွေဆိုလို့ရှိရင်နော်နှုတ်ကပတ်တော်မြဲတမ်းကြားနာတဲ့ခါမှာတဲ့မျက်နာမှာစိုက်တဲ့ပင်လေးလိုပဲတဲ့အရွယ်စိမ့်လမ်းပြီးချိန်တိုင်းအသီးကိုတီးတယ်တဲ့သူတို့ကတဲ့ဘာဖြစ်လဲဆိုလို့ရှိရင်တဲ့အမှန်တရားကိုပဲမြဲတမ်းပေါ်ထုတ်ပြီးတော့မှ မြတ်노비ဆောင်ရွက်တတ်တာကိုတွေ့ရတယ်တဲ့နောက်ပြီးချီးမွမ်းခံတော့ကလေးများတယ်တဲ့ကြီးလာတဲ့ခါမှာတဲ့စာနာတတ်လာတယ်ကျွန်တော်တို့ကလေးတွေကိုတခါတလေကျွန်တော်တို့ချီးမွမ်းလိုက်တဲ့ခါမှာဟာသားတွေသမီးတွေအရန်တော့လိုက်တာဟာရန်ကောင်းတယ်ဆိုသူတို့ကကြီးလာတဲ့ခါမှာလေသူတပားကိုသူစာနာတတ်လာတယ်တဲ့နော်နားလေတတ်လာတဲ့စာနာတတ်လာတဲ့ဒါကြောင့်ဒန်းတူညီမြ ခွဲဝေခံစားပြီးတော့မှကြီးပြင်းလာတော့ကလေးဥမာဒန်းသူပေါ့ဆိုတော့ဒန်းသူဆိုလို့ရှိရင်တော့အစိတ်အမခွဲမချဘူးအတူတကွာပေါင်းတင်ဆက်ဆံနေဆိုလို့ရှိရင်တဲ့အဲ့ကလေးတွေကြီးလာတဲ့ချိန်မှာတဲ့သူတပားပေါ်မှာခွေလွတ်စာနာတတ်လာတယ်တဲ့နောက်ပြီးတော့မှစာပေဘုဟုတုတ္တဖြစ်ကြီးပြင်းလာတော့ကလေးသူငယ်ကကြီးလာတဲ့ခါမှာတဲ့ညံပညာမျော်မြင်ကြီးတယ်စာပေဘုဟုတုတ္တ ဆိုတော့ဒီကြားထဲမှာကျွန်တော်တို့ယုံကြည်သူဖရာသားသမီးတွေကမွေးဖွားလာတော့သားတွေသမီးတွေကြတော့တာမကျန်းစာကိုဖတ်တယ်ဖတ်ရှုလေးလာတဲ့ခါမှာထိုသူငယ်တွေကတဲ့
ญาติญาติမျိုးမြင်ကြီးတယ်ဆိုပြီးတော့မှဆိုတော့ဖော်ပြတယ်เนาะဆိုတော့ကိုနှုတ်နှလုံးဆုတ်စောက်ထဲနှုတ်ကလေးကြီးလာတဲ့ခါမှာတဲ့တီးခံစိတ်ရှိလာတယ်တဲ့ခေချိုးကလေးတွေစကားလည်းမပြောဘူးပြောလာတဲ့ခါမှာလဲတန်ဖို့ရှိတဲ့စကားတွေကိုပြောတယ်လွယ်လွယ်နဲ့မပြောဘူးမပြောတဲ့ချိန်မှာနှုတ်ကလေးကိုထိမ့်သိမ်းဆောက်ရှောက်တဲ့ကလေးကြီးလာတဲ့ခါမှာတဲ့ထိုကလေးတွေကတဲ့ ตีขันใส่สีตัดละเด้เนาะพี่เรามาใส่นำลงเปียวชวนช้ามีพี่เรามาเด้จีเปลี่ยนละตะกะเลดิกาที่ไต้หวันบ่เนาะเราตัวตะชู่ไต้หวันนี่ก็ใส่นำลงเปียวชวนมีกะเลดิพันตีไปเด้เอลูกะเลตัวซะซะยายากะยูใส่ไปพี่เรามาเปียวชวนนายเอาลงไหนเนี่ยไอ้หนองมีตาซูดิบ่ดีกะเลดิกาเด้จีละเด้คามาเด้ เมตตาเตียฉิกขิญญโนปวยาอหละปะเตียเนนุปัญญาญูญูเนเนาะใส่นำลงนูญาต๋ายมวยเด้สรุปผิดเสียเด้ตัวดิ12ฉักกะตุติตนะลุกทาเด้กะเลเนปัตตะได้อย่างนี้ตัวตุตินะเตตนะลุกแค่กะบาเด้สรุปเราตัวเราเยอัตตะมาเสียดออุเอี้ยเปียวตัวดาไม่บ้ากะเด้กะเลฤสีกะป่องอุปมาอยู่กะเด้ แต่ตัวสีก็เนาะเราตู้อยู่พี่เรามายงจีจิงกูพยาธิเข็มพอมายงจีนายบุเอลูอสิมิวยอกบุพอปยะเด้สอดิเนจ้ะรอเราไม่บ้าดิกาตาตมี้กูปิสุปิ้วถองในคามาเด้เราไม่บ้าดิอ่ะเลาะอ่ะแม่อย่าเลยตาตมี้ดิกูแลโตติงเปาะปะเนจิงผิดป่ะเนาะเดี๋ยวไอ้ล่ะจ้ะรอเราสะต้องฉะหลอกรอชื่อ ตัวเราบาลีสุลุษิญเราก็โกยกะเลตุงเหงเนาะกะเลไอ้งะกะเลตุงเหงหลุเปียวไล่ได้เฉยมาแต่เราไม่กระเดะเนี่ยซะได้กะเลเนี่ยไอ้ดาวมาจะไอ้ดาวมาจะไหนเดะไอ้ลุงเหงนี่ป้อเนาะไอ้อารมณ์ป่าวเว้ยนะป้อกะเลสิญได้มาเออเด้นี่สิญเนี่ยนายอยู่เว็ดหลอกกูกะเลเนี่ยอตู่เฉิงไปอ่ะแม้เด้เนาะ เออตู่ๆเนถ่านยะไปแม้นึกเสียยะแม้เด้บาเพลือนึกเสียยะมะเลยรู้สิยังถ้าไอ้เนี้ยมาณีเด้ตะชั่วก็เลยมานึกเสร็จหน่อยอ่าจนตีได้ไม่สวยไอ้มาต้อยตู่เมยร่าซะไปนึกเสร็จตู่จนแต่ตะจี้ไปแม้เลยฮ่ามิงลาวาสวัสดีครับอืมอเมยร่าอ่านึกเสร็จตู่ซะไปนึกเสร็จสออเมยร่าแม้ตู่นึกเสร็จတော့ ကိုကအဲ့ဒါကိုသဘောကျတာเนาะဘာဖြစ်လဲဆိုဂယုဆိုင်ပေးတယ်ဆိုတဲ့သဘောပါအဲ့တော့အတူတူနေပေမဲ့လည်းတဲ့ကိုရဲ့သာသမီတွေကိုစပြီးရင်ကျေးတဲ့စကားတွေနဲ့ပြောဆိုပြီးတော့မှနှုတ်ဆက်ပါတဲ့နောက်ပြီးတော့မှတကူရဲ့တရှင်ရေးကိုလေ့ကျင့်ပေးရမယ်တချို့ကလည်းဟိုတကူရဲ့တရှင်ရေးဆိုလို့ရှိရင်တော့ပစ္စလကနေတာတို့မဖြစ်စေဖို့เนาะဆိုတော့ စားချိန်အိတ်ချိန်နေချိန်တန်ချိန်စသည်ဖြစ်ပေါ့ခုချိန်မှာပိုဆိုးတဲ့အရာတစ်ခုကကလေးတိုင်းမှာခင်းတွေကိုဆော့တယ်ချိန်ကတော်တော်ညနေတတိဆော့ပြီးတော့မှတညလုံးဆော့ပြီးတော့မှတနေကုန်အိတ်တဲ့ကလေးတွေဖြစ်လာကြဆိုတော့အဲ့ဒါကိုတဲ့သူတို့ရဲ့တကူကြီးအတွက်ယူဆိုင်ပေးဖို့လိုပါတယ်တဲ့အဲ့တော့ကလေးတွေစီကတဲ့ခါတလေကြတော့ကျွန်တော်တို့စိတ်ရှည်ပြီးတော့နားထောင်ပေးရ သူတို့ဘာပြောလဲဆိုလို့ရှိရင်တော့ကျွန်တော်တို့နားတောင်ပေးရဆိုတော့တခါတလေကလေးတွေကအာမိဘကိုဘာညာကွီးကွားမေပပါဘာပါပြောတဲ့ချိန်မှာကျွန်တော်တို့ဖြတ်ပြောလိုက်တဲ့ခါမှာသူပြောတဲ့စကားတွေကပြတ်တောက်သွားသူမရတော့ဒါကြောင့်သူဘာပဲပြောပြောကျွန်တော်တို့ဂယုဒီဇိုင်းနားထောင်ပေးပြီးတော့အော်โอเคဟုတ်ပါတယ်အော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုသဘောမျိုးကကျွန်တော်တို့ကစိတ်ရှည်ပြီးတော့နားထောင်ပေးရမှာဖြစ်ပ
ตะโลดงอ่ะตะมีเลตาลีผิดๆพอเลุเตยาลีดิฮะธรรมะนี่แหละเมนูมันผิดติบ่เมนูไม่เลุยาบ่ဆိုတဲ့ยาลีดิเมนูปี้ကြတဲ့ยาลีดิဒီနေ့ပြန်ပြီးတော့มาพอပြမနေနဲ့တော့ဆိုတဲ့ตะโบ่ပေါ့เนาะဆိုအနာအဟောင်းကိုတဲ့စွပြီးတော့ကလေးများကိုမပြောပါနဲ့တဲ့နောက်ပြီးတော့အပြစ်တစ်ခု ပြတ်တခုခုလုံးမိရင်ဆုံးမပေးပါတဲ့ရှင်းပြပေးပါတချို့ကလေးသူငယ်တွေက
ตุระอติญาณมาปิสงในคามาผิดติตะคู่ปิตะคู่เลิกตัวเลยไอ้เราจนเราก็ส่งมาตนเต็มไปพี่เรามาชิมปะปิอ่ะมันดิโลส่งสุลุชินดิโลผิดมั้ยเนาะดิโลดิโลเลิกดิโลผิดมั้ยเนาะสาดิผิดจนเราก็โกยตาตะมีโกส่งมาไปอ่ะผิดบาเด้นอกพี่เรามาเด้ไม่บะเมียก็เมญนาขัดติติมณีบาเน่เด้เยมอรตันลีเน่เน็ดไตไปบาเด้ตะชู่กะลีดิก็ ไม่บ้าเชื่อมาเวรเลยยันเจ้าไม่บ้าเลยขัดตีตีไปก็ยุ่งมันใส่สุดละมาหอบูเอร่าดีกว่าจนเราเปลี่ยนผ่านพี่เอาเล่ามาบ่เนาะเปลี่ยนจริงนะฮะเปลี่ยนเปลี่ยนลีเนี่ยไม่บ้าเลยขัดตีตีมันนี่ไปเนี่ยฮะตาลีฮะตมีลีสาดีพี่บ่สุดละเอลูเปลี่ยนมีหน้าลีเนี่ยนี่ไปพี่เรามาตู้โก้เนาะเสร็จตัวขัดตีตีมีหน้ามาท้าไปเนี่ยลีตามามาไปเนี่ยเปลี่ยนลีบ่ ฮ่าบลูเลยฮ่านี่กองล่ะสาดิผิดจนเราก็คนอาปี้ไล่มาดิไอ้ลูกไม่บ้าขัดตีตีเนี่ยมณีบาเนี่ยเยมอดันลีเนี่ยเนี่ยเต็มไปบ้าเลยกลืนดูเนาะนอกพี่เรามาอโจผิดโทษแม่ป่งเปลี่ยนบ่ฉะนั้นกลืนดิก็ป่งเปลี่ยนเนี่ยยันเนี่ยแต่จ้ะเนาะฉะนั้นลุงเหงสุลุชิยนเลยกลืนเนี่ยลุยวยบ่ไอ้ลูกลีดิก็ป่งเปลี่ยนเนี่ยยันแจกจ้ะฉะนั้นเราโยนอยู่ตัวพยาตาตมีดิจ้าโต อุปมาดาวเวนกอลีเอตุสาธิพิบอนอฉะนั้นเราก็ปองเปลี่ยนเปียวพี่เรามาตรุโกนิไตไหนมาเด้ตรุโกเปียวปะไปไหนมาเด้นะพี่เรามากลีบัวโกตุตะหมุอาจารย์ทุบไปบาเด้ตุยบัวดิโลเลยดิโลผิดมั้ยดิโลตุตะหมุยาบ่อย่าตะคู่บ่เนาะไอ้หลุปုံซาမျိုးฉะนั้นตนเตียนมาอุปมาเปียวคินโดเนาะปังคินโดอ่ะ คอมพิวเตอร์กายเลยฮะชื่อมายาวนี่พี่สุเสียดอุตตุอะไรบางเอาลายเนาะอ่ะเปเปโลไมโครโฟนเนี่ยที่โลไลฟ์เลยยังต้องโลยามเลยสุดฮะคุณยามมาตั้งชาติที่นิยามมาตั้งชาติพับพี่เลยกะลีดีตัวเต็มหูกะลีดีอะเล่าสาวนายหมู่ดิที่ซีบีที่ซีตัวเต็มเอาเล่าไปไหนเนี่ยยาพิดเนาะแต่เจ้าลีบัวตัวเต็มหูพี่เอาจันยานจันนอทุกปีมาพิดเนาะนับพี่เรามา พ่อพ่อเนี่ยมาท้าบ้านเนี่ยกูกลีกูเนาะฉะนั้นเรื่องทุกที่ท่านเนี่ยมาเล่าเรื่องหรือว่ากลีมวยพี่เรามาไอ้เปียนเล่าสาวกลีตะกองสู้พี่เรามาญาติกลีกูอยู่กับปู่เลยอยู่กับปู่เราปู่เนี่ยพ่อเนี่ยนี่เลยเราส่งจากไอ้กลีดิจีเปียนลาได้ขามาไอ้เปียนเล่าสาวกลีตะกองเนี่ยชกเช็คขันเนี่ยพ่อเนี่ยสูรุษีเนี่ยไอ้ยัวเลยยาวตัวไอ้กลีดิก็ สีว่าต้องเสื่อมหมู่เปียสีเลยอเมียอีพีเลยแต่เจ้าพี่นายกุกเลี้ยวกูเว้ยเนาะพิวสูพิวทางบ้านตัวรู้ล้ำมาเย้าปู่ยันตัวพี่เลยผู้พ่อเนี่ยท้ายเนาะที่กุกเลี้ยวกันล้ำมาเย้าตัวพี่เรามาล้ำมาหมู่พี่ยันเย้าปู่เข้าบ้านเลยเข้าเข้ามุชิบ้านนอกพี่เรามากุกเลี้ยวมีอะไรกูเด็กพี่องตาองติงจ้าไปบ้านตัวนั่นรู้ ก็เลยอ่ะตัวช่วยก็เลยดิขัดตีนี่เลยเนาะมาพี่องตาบูจนาเรื่องดียูเดียมาสุดตัวอ่ะเต็นนางารู้ตั้งบีดีพี่องนอนไหนงานเที่ยวไหมไหนงานจ้าตาได้ลายนะตัวพี่สวัสดีครับพี่องเลยเนี่ยสวัสดีครับสุรุษีเนาะมิงลาบ้าขับคุณครับสุรุษีจีจูเต็นเนี่ยขันหน้าเชิดหมายครับสุรุษีไอ้มาน่าจะเข้าลาบ้าเนี่ยไอ้มาไหนงานจ้าตาได้ลาพี่เรามาสวัสดีครับสุรุษีเรามา จูจูเดี๋ยวบอกอภิญญาเลยเนี่ยจูจูอะไรเดี๋ยวในงานยาตาดีกับภาษาในกองพี่เรามาขับคุณครับสุจิสุตินเนี่ยนอกพี่เรามาเรียนได้เนี่ยทอดตัวพี่สุรุษยังภาษาในกองตัวพี่กูอ่ะไอ้เราขันหน้าเชิดหมายครับสุนอกต้องเข้าลาบ้าโอ้เนี่ยเนาะแต่เจ้ากะลีดีกูพี่องตาองจนเราเต็มใจไปยามาพี่ป่าเอ๋เนาะนอกพี่เรามาเร่ไม่บ้ามีอะไรบอกแค่แค่พี่ตาหนี้จึงกูพี่ไปบ้าเร่ ไม่บาดีก็ได้ตาตมีพิวสูพิวทองได้เนี่ยมาพ่อเพรูมีด้วยเลยที่ตมีเลยดีตาเลยยาละบัวอีมาตามาเข็บไปเพรูมีเดียพี่ตายอะไรบัวดีตาเอเชยตมีเบเชยยาวอย่างเพรูมีด้วยบัวเชนี้บรรลุพิเคเลยสุดเลยยาเลยดีตาตมีกูพิวพิ้งมาพี่ป่าเลยเอาพี่เรามาเลยก็เลยดีกูมาลองพิ้งยาบูเลยมาเชิงเช่ายาบูเลย พี่ลูกชิเย็นน่ะแต่ช้ากะเลยเนี่ยมาหน้าเฉยยาบูเลย
ကလေးတွေကိုလှောင်ပြောင်တယ်ကလေးတွေကိုချိန်ချောက်တယ်သူများကလေးတွေနဲ့နှိုင်းရှင်တယ်ပြီးလို့ရှိရင်ဆဲတယ်အဲ့ဒါမလုပ်ရဘူးတဲ့ကိုကလေးသူငယ်များကိုချီချူပေးပါထိုတော့တုံတင်ပေးတယ်နားလေပေးတယ်စိတ်ရှိပြီးတော့မှချစ်ချင်းမြတ်တာချစ်ချင်းမြတ်တာနဲ့ကျွန်တော်ကျွန်မတို့မိဘအနေနဲ့တင်ပေးတဲ့ခါမှာတဲ့ကလေးရဲ့ဘဝကိုအောင်မြင်စရာဖြစ်တယ်တဲ့ဒါကြောင့် ကျွန်တော်တို့ကလေးတွေကိုတုံတင်နဲ့မိပါတယ်ပေါ့နော်ဒီချက်စတုံးချက်ရှိပါတယ်နောက်ပြီးတော့မှတဲ့ဒီမနေ့တုန်းကဆရာတော်ဦးသွသွဝင်ငါသွားတာစတုံးလုံးနဲ့စတုံးလုံးဆိုလို့ရှိရင်ကျွန်တော်ကြားဘူးတော့ကျွန်တော်တို့ရွာမှာစတုံးလုံးဝင်လာပြီဟေးဆိုတယ်ယွာလုံးပြေးတယ်ဒါတင်လဲဆိုတော့ဟိုစုံစမ်းစစ်စေးတွေလာတော့မယ်ဆိုပြီးတော့မှသူကယေမဆိုင်ရဲဘူးနော်ဆိုတော့အစတုံးလုံးနဲ့မှာပထမအစကတော့ဘု
mili pipa, that's not all. Kyu saibo yan lubare, no? Taja, Tiane, Nasakona, Kumyado Salam, the chin pine, donga, puamindo, tada milu, deed. Tara pia sucha, betanaro mui, no? Betanaro mudo, mui osa, picha e sura. Tara pia, pelura, kaliava. Tara pia mape, kalimayava. ทุกกะเลตุงเหงเรกาเดพยาทิขินตัวเปลี่ยนเลยพี่รอมานะสักกะปุเสียรอดิมะเนี่ยเปล่าตัวเราสาลีลงจนเราเลยใจเสียนูนูรถยาโฮเจสุลูชินเอลีลงโนสาลีลงโนเนาะสาดิผิดบ่เลยคนอายะสแตจาวเดตีตาตะมีเรกาเดกะเลตุงเหงเมียเปล่าชวนอ๋อ ตรุก็เมียรันเปาะชวนနိုင်တဲ့အိမ်တော်မှာပဲသူတို့နေခြင်းကလေးတွေဆူဆဲနေတယ်မိဘတွေကလေးတွေကမနေခြင်းဘူးကလေးတွေကတနေရာထွက်ထွက်သွားတယ်ဘယ်လိုရှင်စကားရေမဆိုင်နိုင်တော့ဘူးဒါကြောင့်ကလေးသူငယ်များကိုတို့ရဲ့အတ္တတာမှာပျော်ရွှင်နိုင်တော့မေတ္တာစုအိမ်ထဲမှာပဲတို့လိုချင်တယ်နောက်ပြီးတော့မှကလေးသူငယ်ကိုတဲ့မှန်ကန်ပေးနိုင်တော့ပညာမှုမျိုးမျိုးတို့ ဥပမာကလေးចောင်းစတဲ့ပြီးတော့မှចောင်းပေးနိုင်တဲ့အသည့်သူတို့ကိုပပိုးပေးမဲ့မိဘတွေနောက်ပြီးညူကိုတိုင်းဝိုင်းနေပေါ့နော်သူမိဘတွေပဲသူတို့လိုချင်ကြတယ်ဘာလို့သူတို့ကအနာဂတ်ရှိတယ်ပန်းနိုင်ရှိတယ်မျော်လေးခြင်းရှိတယ်အဲ့ဒါကိုတဲ့ဒီလိုပေးနိုင်တဲ့အိမ်တော်မိဘတွေသူတို့ကလိုချင်တယ်တဲ့နောက်ပြီးတော့မှကလေးသူငယ်များကိုလိုချတော့အသိတော်မှာတက်ကြွစွာပါဝင်ဆက်ကပ်ရန်သူတို့လိုချင်ကြ
ngày gần như sa bị đó mà anh nuôi chồn luôn bây giờ, lúa ngày đi bỏ nó, rồi đó nhà đi khu bị đi khu bám phì ra chơi, đi chơi mà tôn lý vậy, na nè bị đó mà nó có bắt đầu lì la, như là xin game này vào đi so ai sa đi phì, tới season này lâu dài, đã cho anh tên đầu toa đi chơi mà đấy. ตํามาเตียเนี่ยสะสั่นเนาะพี่นกบัดเอาขันษาตะลูพวกอัตตตามายีจีได้ขั้นกันนาที่เปาะชวนเสียผิดล่ะตรุอะเต็นโนไปตั้วจ้ะถ้าเจ้าเสียดออุตตตติมะเนี่ยเปาะได้อย่าเลยเดจนกูไดงก็เลยจ่มบู้บาเดจนอะเต็นโหอู้โนเน่เนี่ยร้องก็เลยยောက်แค่ดอเสียดอเยยงกันเนี่ยมาวินได้คํามันก็เลยเนี่ยอายิเวถ้าเตียงบีเตียวสกาเปาะเนี่ยเสียดอเนี่ยเสียดออุตตตโหละอ๋อโอเคอ๋อเอ้ตาโตเลยอ้าบาญาบ่ เสียอะไรคอมมิวนิเคชั่นยังก่อเนี่ยกลีเดียวตลอดชิดเนี่ยคันเนี่ยมายောက်แล้วนาไปตู้ตูอยู่ลาได้หมုတ်ดิอารมณ์อ่ะกลีไปซาตัวซอเปล่าจินน่ะกลีตุงเหงเลยก็เตรุก็อะตีนออกมาป่าวินสึกกัดได้คามาเดดินี่จี้ลาได้ตาดิตุมี้ดิเยบัวอัตตตามาหมู่ดอตาตนาดอได้มาญาจี้ป่าวินเลุ่ส่องนายนาของเราตุยอ่ะบาถ้าเจ้า เชมมากุครีเวนคันจี36เนี่ย23เนี่ย26เนี่ยสะชอบဖြစ်ပါတယ်เนาะไอ้เจ้าอย่างเนี่ยဒီกုံชုပ်ขึ้นมาดิจนเราตะเลตุงเหงดิก็ได้พญาทခင်ดิลาပြီးတော့มาตู้ဝင်พญาทခင်ကိုตู้ဝင်สิกัดปุ๊บနောက်ပြီးတော့มาพญาทခင်ถามมาตู้ဝင်สิกัดลาได้คามาได้ဒီกะเลก็ไหนฉะตัดลาได้กะเลดิဖြစ်ลาได้နောက်ขึ้นลุตัดลาได้
ကလေးဖြစ်လာတယ်နောက်ပြီးတော့မှထိုကလေးသူငယ်များကိုဘုရားသခင်ကောင်းချီးပေးတဲ့ကလေးဖြစ်လာတယ်ဒါကြောင့်ရှင်မကုခရစ်ဝင်ခန်းကြီး 30 မြတ်တော်ထွက်၍ထိုသူငယ်တို့ကိုငှားထန်လာပါလိမ့်စေမစီသားကြနဲ့ဖျားသခင်၏နိုင်ငံတော်သည်ထိုတို့တော်သူတို့၏နိုင်ငံဖြစ်၏ငါမှန်ကန်ဆိုဒီကအကျဉ်သူဒီဖျားသခင်၏နိုင်ငံတော်ကိုသူငယ်ကဲ့သို့မခံမယူထိုသူဒီနိုင်ငံတော်တို့မဝင်ရဟုမိတ္တော်မူပြီးမှာတဲ့သူငယ်တို့ကိုခြိပိုက်၍ သူတို့ပေါ်မှာလက်ကိုတင်လက်ကောင်းကြီးပေးတော်မူ၏။သခင်ဖျားကိုယ်တော်တိုင်ကကလေးသူငယ်ကိုပိုက်ပွေးပြီးတော့မှခြီးတယ်ဆိုတဲ့အရာလေးတွေပေါ်ပါတယ်။နောက်ပြီးတော့မှလက်တင်ပြီးတော့မှကောင်းကြီးပေးတယ်။ဆိုတော့ကျွန်တော်စမ်းစာအကြောင်းတက်တော့အဲ့ဒါသွားတတိယဖျားသခင်ကောင်းကြီးပေးတဲ့ကျမ်းပိုက်ကတဲ့ကလေးသူငယ်ပေါ်မှာဒီကျမ်းပိုက်တစ်ခုပဲရှိပါတယ်။ เสียมาတွေကဖိပြတာပေါ့เนาะဒါကြောင့်ကလေးသူငယ်ဒီဖျားသခင်ထံတော်တို့ပို့ဆောင်လာပေးတဲ့မိဘတွေကเนาะတပည့်တော်တွေကကိုရောနားနေတယ်မလုပ်ပါနဲ့ကိုရောနားပါစေမဟုတ်ဘူးသွားပို့တယ်ဒါပေမဲ့ကိုရောကလည်းကလေးသူငယ်ကိုအရန်ချစ်တယ်ခေါ်လာပါလာပါလိစေမစီးသားနဲ့เนาะအဲသူတို့ကိုတဲ့ပိုက်ချီတယ်တဲ့ပြီးလို့ရှိရင်လက် လက်ကိုပေါ်မှာတင်ပြီးတော့မှကောင်းကြီးပေးတယ်ဒီနေ့ချစ်တော်ကလေးသူငယ်များဖရာသခင်ဒီသားတို့သမီးတို့ကိုအရန်ချစ်လျက်ရှိတယ်လက်ထဲမှာပွေပိုက်ပြီးတော့မှလက်ပေါ်တင်ပြီးမှကောင်းကြီးပေးတော့ဖရာကသားတို့သမီးတို့နားမှာအစင်မြဲရှိတယ်ဒါကြောင့်ဖရာသခင်ထံသို့လာပါနှိတ်ချတော်နှလုံးသားနဲ့ခွေးလို့တတ်တဲ့နှလုံးသားစိတ်ထားနဲ့ ท่านတော်တို့တို့ဝင်ပြီးတော့မှအသက်တာကိုရှောင်လန်းပါဖရာသခင်ဒီကောင်းကြီးပေးပြီးတော့မှလမ်းပြပို့ဆောင်ပေးမယ်ဆိုတဲ့အကြောင်းဒီနေ့နှုတ်ကပတ်တော်အပြည့်ကွန်အပ်ပေးပါတယ်ရောက်စီတိုင်းဖရာသခင်ကောင်းကြီးပေးပါစေ